ပရိသတ်များမင်္ဂလာပါရှင်ကျွန်မတို့ရဲ့ဆော့ကာဖိုက်တာကနေပြပြလဲကျိုးဆူလိုက်ပါတယ်ဒီကနေ့မှာတင်ဆက်ပေးသောမာလီကတော့နာပိုလီအိုင်အက်စ်ရိန်ဂျာတို့နဲ့တအုပ်စုတဲ့ကြောက်ခဲ့တဲ့ပုံမှာ၃-3မှုလောက်သွားခဲ့တဲ့ရာဂန်ကလော့အကြောင်းပဲဖြစ်ပါတယ်ရာဂန်ကလော့ကတော့လီဗာပူးဟာဒီယာဒီချန်ပီယံလိမှာတကယ်ကောင်းတဲ့အုပ်စုထဲမှာကြောက်နေတဲ့အတွက်ယင်ခွန်ဆိတ်လို့ရှာနေတယ်လ
ော့ဓာတ်ဟာတကယ်ကိုကောင်းတဲ့စိန်ခေါ်မှုဆိုရပါပဲအသင်းအလုံးဟာအည်သွေးရှိကြတဲ့အပြင်သူတို့မှာကြီးကျယ်တဲ့တမိုင်းချောင်းတွေရှိထားကြတာကြောင့်အသင်းအလုံးဟာနောက်တဆင့်တက်ဖို့အခွင့်အရေးရှိတယ်လို့ကျွန်တော်ပြောမှာပါကောင်းတဲ့အရာကတော့ကျွန်တော်တို့မှာလည်းဒီအခွင့်အရေးရှိနေတာပါပဲဒါကြောင့်ဒီစိန်ခေါ်မှုကိုရင်ဆိုင်နိုင်ဖို့အတွက်မဆောင်နိုင်လောက်အောင်ဖြစ်နေတာကတဘာဝကြတာစူးစားကြတာပေါ့ဒီအုပ်စုမှာဘသူကအသာဆုံးလဲဆိုတာမရှိဘူးဒါဟာလွယ်ကူစွာနဲ့နောက်တစ်ဆင့်တက်သွားမှာပဲလို့ယူဆလို့ရတဲ့ပြိုင်ပွဲမဟုတ်ပါဘူးဘာလို့လဲဆိုတော့အသင်းတွေရဲ့အဆင့်တက်ဟာမယုံနိုင်လောက်အောင်မြင်မာနေလို့ပါပဲဒီနေ့ရဲ့ခြားနာချက်ကတော့အုပ်စုစင်ဟာအရင်ငါးထက်တိုးသွားတာပါဒါပေမဲ့ကျွန်တော်တို့ရဲ့ပြိုင်ဘက်အရေးသွေးတွေကိုသာမကခြားနာတဲ့တောင်းဆိုချက် rhythm တွေနဲ့အသင်းသင်းဖြစ်နေအောင်ပြင်ဆင်သွားပါမယ်ကျွန်တော်တို့အနေနဲ့ပြန်ဘက်တွေရဲ့ information ကိုသိပြီးရှာဖွေစရာမလိုဘူး IS နဲ့တကယ်ခက်ခဲတဲ့ပွဲနှစ်ပွဲကစားထားခဲ့တာကနှစ်နှစ်လောက်ပဲရှိသေးတဲ့အပြင်နာပိုလီနဲ့လည်းကျွန်တော်တို့မကြာခဏဆုံးလေးရှိပါတယ်ဒါကြောင့်ဒီနှစ်သင်းအကြံကောင်းကောင်းသိထားပြီးဖြစ်ပါတယ်သူတို့လည်းဒီအတိုင်းပါပဲသင်ငန်းစာအသစ်တွေကိုလေ့လာသင်ယူသွားရမယ်ဆိုတာကျွန်တော်သိပါတယ်ဒါတွေကတော့အမြဲတမ်းရှိနေမှာပါRangers ကတော့ပြန်ပတ်သက်ဖြစ်ပေမဲ့သူတို့အချောင်းကိုလည်းတိထားပြီးသားဖြစ်ပါတယ်ပြီးခဲ့တဲ့နှစ်အနေငယ်အတွင်းမှာသူတို့ရဲ့ပုံမြင်ဟာတကယ့်ကိုစိတ်ဝင်စားစရာပါသူတို့ဟာဒီအုပ်စုအဆင့်ကိုရောက်လာဖို့အတွက်အကောင်ဆုံးလုပ်ပြနိုင်ခဲ့တဲ့အသင်းမှာသူတို့ဖျက်ချော်လာခဲ့တဲ့ပြန်ပတ်တွေကိုကြည်ရင်သိနိုင်တယ်သူတို့ရဲ့ကစားသမားအချို့ကိုလည်းကျွန်တော်တို့သိနေပါတယ်Ryan Gant ဟာ Scotland ကိုပြောင်းပြီးတဲ့နောက်မှာများစွာတိုးတက်လာတဲ့သူတစ်ယောက်ဖြစ်ပါတယ် Van de Beek ကလည်းRanger နဲ့သူ့ရဲ့ခီးကိုစတင်နေပါပြီ။ဒါကြောင့်ပဲသူ့နဲ့ကောင်းမွန်တဲ့ရင်ဆိုင်မှုဖြစ်လာမှာပါ။ဒီအချိန်မှာတိတ်ချတဲ့တစ်ခုထဲတော့အရာကတော့ကစားမဲ့6ပွဲစလုံးဟာတကယ့်ကိုပြိုင်ဆိုင်မှုပြင်းထန်နေမယ်ဆိုတာပါပဲ။ကျွန်တော်ကတော့ဒီအတွက်စိတ်လှုပ်ရှားနေပါတယ်။ဒါကတကယ့်ကိုကောင်းတဲ့အုပ်စုတစ်ခုပါ။ကျွန်တော်ပြောခဲ့သလိုပဲကောင်းမွန်တဲ့စိန်ခေါ်မှုတစ်ခုပေါ့လို့ပြောဆိုလိုက်တာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါကျမတို့ရဲ့တင်ဆက်ပေးမှုလေးကတော့ဒီမှာပဲပြီးဆုံးပါပြီ။နာတော်တာဆင်မိခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိလာပါရဲ့ရှင်။